ကဲဒီတစ်ပတ်တော့မချင်းမုံကသူနဲ့အတူတက္ကစီလိုက်စီးကြဖို့ဖိတ်ခေါ်ထားပါတယ်ဟုတ်ပါတယ်ရှင်မြန်မာနိုင်ငံကိုရောက်နေတဲ့မချင်းမုံကတက္ကစီစင်းရင်းနဲ့တက္ကစီဆရာနဲ့စကားစမြည်ပြောရင်ဒီလသမျိုးနဲ့ပတ်သွားပြီးတော့အင်္ဂလိပ်သုံးနှုန်းတချို့ကိုရှင်းပြထားပါတယ်ကြည့်ကြည့်ပါဦးနော်ခုနာမည်ကရဲချံအစီပွားရေးဘယ်လိုမျိုးလဲစီပွားရေးတက္ကစီမောင်းနဲ့ဟိုစီပွားရေးကရန်ကုန်မှာအခုကျော်ဘယ်လိုမျိုးနေနေလဲကော like အဆင်ပြေလားဒီမှာမနေရဲတော့တည့်တည့်ဆာမနေရှာယူနေတာကပိတ်တာနဲ့စီစီတက်တာနဲ့ကိုက်ဘူးပြောမယ်အရင်ကချက်ဆိုင်ပိုကောင်းမှာအရင်ကကောင်းတယ်အခုကတော့တော်တယ်မဟုတ်ပါဘူးတက္ကစီဒီမှာလိုက်အောင်းအောင်းပြောနေတာဒီလားစီပွားရေးကဒီမှာမကောင်းဘူးစီပွားရေးကစီပွားရေးတိုင်းလူလူပေါ့အဲ့တိုင်းပါပဲစီပွားရေးဒီမှာလိုက်ဝင်ကြတာအဲရန်ကုန်မှာဘာတွေပြောလဲစီပွားရေးကတော့မကောင်းဘူးဒါပေမဲ့ကောင်းတဲ့ဟာတွေကတော့ရန်ကုန်မှာရန်ကုန်မှာကောင်းတာပါလဲဆိုရန်ကုန်မှာမကောင်းတာပဲကောင်းတယ် Just ask Tim Tell me how you're going to sell me Yangon Tell me what's so great about Myanmar And my driver here is still thinking about it Got me sinzani at that ရန်ကုန်ကစီပွားရေးမကောင်းစီပွားရေးစီပွားရေးပဲဒီကအရေးကြီးတယ်စီပွားရေးစီပွားရေးအရင်အရေးကြီးတယ်ဘာဖြစ်လို့အရေးကြီးတာလဲဘာဖြစ်လို့အရေးကြီးတာလဲဆိုစီးပွားရေးကောင်းမှဆိုအားရမရရသေးရှင်ခလီစညာရေးဘာညာအကုန်ကောင်းမှမဟုတ်လားစီးပွားရေးရတယ်အရေးကြီးတယ်ဒါပေမဲ့ပညာရေးရအရေးမကြီးတော့ပညာရေးနဲ့အရေးကြီးအဲ့စီးပွားရေးအခုဘယ်လိုလဲဆိုတော့မှန်တယ်ကျွန်တော်ပြပြစီးပွားရေးပညာရေးဘယ်လိုရေးကြည့်လဲအဲ့လိုပဲစီးပွားရေးလည်းဘာကြောင့်လဲဆိုတော့အခုခလီတွေကိုကြောင်းထားကြတယ်ညာဦးတောင်းထားမယ်ဆိုရင်တောင်းနေရဦးပတ်စံနေအများကြီးတောင်းကြတယ်ဟဲ့ပတ်စံနေအများကြီးတောင်းတော့မှဒီမိဘခလေးကျောင်းသားရဲ့မိဘအဆင်မပြေဘယ်လိုပုံစံကုတ်ခလေးသွားပြီးကျောင်းထားမလဲဟုတ်လားအခုပတ်စံရှိတဲ့လူတွေကရှိတယ်လို့မို့အပြင်ကျောင်းနေ international ကျောင်းနေပါတယ်ထားကြတယ်မရှိတဲ့လူတွေကြတော့ကြောင်းမထမ်းနဲ့ဘာလို့လဲခလေးကြီးနားမထွက်ပြီးလွတ်လွတ်ပါလဲအဲ့ဒါတိလားခလေးငယ်ငယ်လေးကြီးပညာသင်ရမယ့်အရွယ်ပညာမသင်ဘဲနဲ့လမ်းမလွတ်လွတ်ပါလဲဟုတ်တယ်ဟုတ်တယ်ဘာဖြစ်လို့ဆိုတော့မိဘပတ်စံမရှိတော့မရှိဘူး Traffic is so bad Traffic ကမိုးလင်းမှုချုပ်မိုးလင်းမှုချုပ်နော်So within 5 years that he's been driving a taxi, this is the worst year for him in terms of the economy and in terms of seeing his salary grow. And I think it has a lot to do with technology too. But although we're not saying anything, so Malay Uber and Grab job, job la. Malay era job la. Ah, we move to China. We are men. So he's trying his. He said that he's been looking at Grab and Uber. Back out. Grab na back out.အခုကျွန်တော်တို့တက္ကစီမောင်းတယ်ကျွန်တော်အပြင်မှာလိုက်ပြီးတော့ဟို passenger ပင်နားမှာရှိတယ်လိုက်ရှာတယ်ဟုတ်တယ်ဟုတ်တယ်ဘယ်လိုကြာတော့ရှာနေရမလို့ဒီဘက်တို့ grab ကြည့်ယူပါတော့ဟာတို့ဟာသူကဖုန်းထဲမှာသူလက်ပေါ်လာမယ်သူပင်နားမှာရှိတယ်ဆိုတော့ကိုပြီးကြွားလိုက်အဲ့ဒါစိတ်ချမ်းသာတယ်ပတ်ရှာနေရမလို့နောက်ပြီးတော့ bonus လည်းပေးတယ်လေတပတ်ကိုအကြောင်း50ဆွဲခိုင်းအကြောင်း50ပြည့်ရင် bonus တစ်သိန်းပေးတယ်